င်္ဂလာပါကိုလူတို့အခုကျွန်တော်တင်ဆက်ပေးမှာကတော့စာရေးဆရာထင်းလင်းဘာသာပြန်ထားတဲ့စီးပင်ကလူဆိုတဲ့ဝတ္ထုအပိုင်း6ပဲဖြစ်ပါတယ်။နားဆင်ခံစားအားပေးကြပါဦး။ကျွန်တော်နဲ့စင်ဒီလှေကားကိုအတူတက်ခဲ့ကြပြီ။ကျွန်တော်အခန်းထဲဝင်မယ်လို့မှ तू ကဟေးလူကျုံနဲ့တခုခုလိုက်စားပါလားဗျ။ကျုံမှပူတင်းအမဲနဲ့ဝိုင်းနေနေရှိတယ်လို့ဖိတ်ခေါ်ပါတယ်။ကျွန်တော်လည်းဒီလိုဆိုငါမှညစာအချက်ရအပြုတ်ရတတ်တာတာပဲလို့အောက်မေ့ပြီးကောင်းသားပဲကျေးဇူးတင်တယ်ဗျာလို့ပြောလိုက်ရတယ်။သူမှလည်းတခန်းနဲ့ပဲရှိတယ်။ပြင်းမရှိတဲ့မိဘကန်းတစ်ခုရှိတယ်။ပန်းရောင်နဲ့အဖြူရောင်ဇက်တမန်တော်ရုပ်ရှိတယ်။မျက်နှာမူရာဘက်နေရံမှာတော့အားကစားချန်ပီယံတွေကုတုံးလုံးမိန်းကလေးတွေရဲ့ဓာတ်ပုံတွေကတ်ထားတယ်။အဲ့ရလေကောင်းကောင်းခင်းချင်းထားတာမဟုတ်ဘူး။အခန်းကလည်းညစ်ပတ်နေတယ်ရေဥစွာသူကရေနံစီမိဖို့တခုကိုညှိလိုက်တယ်ပြီးတော့သူ့အိတ်ထဲရှောက်ဆန်းပြီးမဲညစ်နေတဲ့ပတ်တီးတလေးကိုထုတ်ယူလိုက်တယ်အဲ့ဒါနဲ့သူ့ရဲ့ညာဘက်လက်ကိုပတ်လိုက်တယ်ဘာဖြစ်လို့လဲလို့ကျွန်တော်ကမေးတော့သူကသူ့ကိုရန်စားတဲ့ကောင်တကောင်နဲ့ရန်ဖြစ်ခဲ့လို့လို့ပြောတယ်ကျုပ်ကရန်ဖြစ်ခြင်းတဲ့ကောင်မဟုတ်ဘူးဗျစိတ်တူတတ်တာတခုပဲလို့သူကရှင်းပြပါတယ်အဲ့ဒီကောင်ကမင်းယောက်ျားဆိုရင်ဒဲထားပေါ်ကဆင်းငယ်လို့ခေါ်တယ်။ကျုပ်ကအေးဆင်းနေမင်းကငါဘာမှလုပ်တာမဟုတ်ဘူးလို့ပြောပါတယ်။အဲ့ဒါကို तू ကကျုပ်ကိုတတ်သိမရှိဘူးလို့ဆိုတယ်။ဒါနဲ့ကျုပ်လည်းစိတ်ထွက်ပြီးဒဲထားပေါ်ကခုံဆင်းမင်းပါဇက်ကြီးကိုပိတ်ထားရင်ထားမထားရင်ငါပိတ်ပေးမယ်လို့ပြောလိုက်တယ်။ तू ကစမ်းကြည့်ပေါ်ကွာလို့ဆိုတာနဲ့မျက်နှာကိုတစ်ချက်စွပ်ပြီးထိုးထည့်လိုက်တာ။ချက်ကောင်းမိပြီး तू ကားကနေကြာသွားတယ်။ခဏကြာတော့ကျုပ်ကသူ့ကိုဆွဲထုတ်ပေးပါတယ်။ဒါပေမဲ့ तू ကလဲနေရနေပြီးကျုပ်ကိုလှမ်းကန်တယ်။ဒါနဲ့ကျုပ်ကသူ့ကိုဒူးနဲ့တိုက်လှဲပြီးနောက်ထပ်နှစ်ချက်လောက်ဆက်ထိုးပစ်လိုက်တယ်။ကျုပ်လည်းထိုးပြီးရောသူ့မှာသွေးတွေစီးကြလာလို့ကျုပ်ကမှတ်ပလားကွာလို့မေးတော့ तू ကအင်းလို့ပြောတယ်။စင်ဒီကစကားပြောရင်ပတိစီနေတယ်။ကျွန်တော်လည်းသူ့အိပ်ယာပေါ်မှာထိုင်နေတယ်။ဒါကျုပ်အပြစ်မဟုတ်ဘူးဆိုတာတွေးတယ်မဟုတ်လား။သူပြင်းနေသူခံရတာပဲမဟုတ်လားကျွန်တော်ကအကောင်းကြီးပြတော့သူဆက်ပြောတယ်တကယ်ကကျုပ်ခမရအောင်အကြံဉာဏ်နဲ့တောင်းညင်နေဗျာဒီကိစ္စနဲ့ပတ်သက်တာပေါ့ခမရကကဘာအနှံ့လျှောက်သွားမှုတဲ့လူဆိုတော့ကျုပ်ကိုကူညီနိုင်မှာပါပဲကျုပ်လည်းခမရရဲ့ယာတပ်ပံမိတ်ဆွေပေါ့ဗျာကျုပ်ကိုကျေးဇူးပြုထားမှုတဲ့လူဆိုရင်ကျုပ်ကတသက်မမေ့ပါဘူးကျွန်တော်ကဘာမှမပြောတော့သူကသူနဲ့ကျွန်တော်မိတ်ဆွေဖြစ်တာကြိုက်မကြိုက်မေးပါတယ်ကျွန်တော်ကကန့်ကွက်စရာမရှိပါဘူးဆိုတော့သူကြေနက်သွားပုံရတယ်ပြီးတော့ပူရင်းအမဲကိုထုတ်ယူပြီးဒဲအိုးပြားလေးတွေထည့်ပြီးနှွေးပါတယ်ပြီးတော့စပွဲပေါ်ချပြီးဝိုင်းနှစ်ပလင်းလေးထုတ်လာပါတယ်ဒါတွေကိုလုံနေတော့သူစကားမပြောပါဘူးကျွန်တော်တို့ညစာစားကြတော့မှ तू ကကျွန်တော်ကိုအားလုံးပြောပြပါတယ်အစမှာတော့ဆုတ်ဆုတ်ဆိုင်ဆိုင်ပေါ့ကောင်မလေးတယောက်နဲ့ပတ်သက်တာပေါ့ဗျာထုံးစံအတိုင်းပေါ့ကျွန်တော်နဲ့အဲ့ဒီကောင်မလေးနေရအိတ်နေကြပါကျုပ်ကသူ့ကိုယူထားတယ်ဆိုပါတော့ဗျာပတ်ဆံလေးအတော်တော့ဂုံပါတယ်ကျုပ်ဆွဲထိုးခဲ့တဲ့အကောင်ကသူ့မောင်ဗျကျွန်တော်ဘာမှထောက်မပြောတာကို तू ကသတိပြုမိပြီသူ့ကိုအိမ်နီးချင်းနေဘယ်လိုပြောကြတယ်ဆိုတာ तू သိပါတယ်ဒါပေမဲ့ဒါရီရအလကားစကားတွေပါ तू ဟာတခြားသူတွေလိုပဲဇီးနဲ့ကန်းနဲ့နေတဲ့လူပါဂုံယုံမှာအလုပ်လုပ်တဲ့လူပါဆိုတာပြောပြပါတယ်ပြီးတော့ तू ကကဲကျုပ်ကြောင့်ဆက်ပြောပါဦးမယ်လေတနေ့တော့ဒီကောင်မကျုပ်ကိုပတ်တီးချတာကျုပ်တွေ့ရောဗျာဆိုပြီးဆက်ပြောပြန်ပါတယ် तू ကအဲ့ဒီမိမကိုတိတ်ဖို့ဖို့တည်တည်ကြီးမဟုတ်တော့နေလို့ဖြစ်အောင်တော့ပေးခဲ့ရတဲ့အကြောင်းအခန်းကပေးတဲ့အပြင်စားဖို့အတွက်တနေ့20ပေးရတဲ့အကြောင်းပြောပါတယ်အခန်းက300ဗျာစားဖို့က600မကြာခဏဆိုသလိုလက်ဆောင်ကလေးများခြေအိတ်ကလေးအစဝယ်ပေးရသေးတယ်တစ်လ1000လောက်ဆိုပါတော့ဒါပေမဲ့ကျုပ်အမျိုးသမီးကျော်ကအဲ့ဒါနဲ့မလောက်ချင်ဘူးဗျ။သူမှကျုပ်ပေးတဲ့ပတ်စံနဲ့အလင်မီအောင်မသုံးလောက်ဘူးဘာဘူးနဲ့ပြောလာတယ်။ဒါနဲ့တနေ့ကျုပ်ကဟေးဒီမှာတနေ့တနင်္ဂနွေစနှစ်နင်္ဂနွေစအလုပ်ကလေးဝင်လို့ပါလား။ဒီလိုဆိုငါမှလည်းနည်းနည်းချောင်းနေတာပေါ့။ဒီလလည်းနင်းမှုအဝတ်အသစ်တစ်ထည်ဝယ်ပေးရတယ်။ဒါပေမဲ့နင်းကပတ်စံကိုကောင်မလေးတွေနဲ့ထွက်ပြီးစားတော့သုံးဖြုံးပြစ်လိုက်တာပဲ။နင်းကသူ့ကိုကော်ဖီတိုက်တကြားလုံးဝယ်ကျွေးနဲ့ပတ်စံကငါးအိတ်တည်းရထွက်ရတာ။ငါတော့တရားမျှတအောင်လုပ်ပါတယ်။နင်းကငါကျေးဇူးကိုတလှည့်ကျေးဇူးတုံ့ပြန်အောင်ပေါ့လို့ပြောလိုက်တယ်။
ဒါပေမဲ့ तू อ่ะအလုတ်လုတ်ဘူးဆိုတဲ့စကားကိုလက်မခံဘူးဗျကျုပ်ပြီးတာနဲ့လောက်အောင်မသုံးနိုင်ဘူးပဲအတွင်ပြောနေတယ်ဒီလိုနဲ့တနေ့တော့ဒီကောင်မကျုပ်ပေါ်ညစ်ပတ်တာတွေ့ရောဗျ तू อ่ะအမျိုးသမီးရဲ့အိတ်ထဲမှာထီလက်မှတ်တွေ့တဲ့အကြောင်းဆက်ပြောတယ် तू ကပတ်စံဘေးကရာတယ်လဲမီးတော့မပြောဘူးတဲ့နောက်တစ်ခါမှာတော့အရင်ကသူတစ်ခါမှမမြင်ဘူးတဲ့လက်ကောက်နှစ်ဖက်ကိုပေါင်တဲ့အပေါင်လက်မှတ်တစ်ခုကိုတွေ့ပြန်ရောတဲ့ဒီလိုနဲ့ဒီကောင်မညစ်ပတ်နေပြီဆိုတာကြုံသိပြီး तू နဲ့ဘာမှမပတ်သက်တော့ဘူးလို့သူ့ကိုပြောလိုက်တယ်ဒါပေမဲ့အစမှာတော့ကျုပ်သူ့ကိုကောင်းကောင်းတီးပေးပြီးပိုးစိုးပတ်ဆက်ပြောပြလိုက်တယ်ကျုပ်ကသူ့ကိုနေရတစ်ခုပဲစိတ်ဝင်စားတယ်ဒါဘာလဲဆိုတော့အခါခွင့်ရတိုင်းယောက်ျားတွေနဲ့အိပ်ဖို့ပဲလို့ပြီးတော့ကျုပ်ကသူ့ကိုရှင်းရှင်းပဲပြောခဲ့တယ်နင်တနေ့ငိုရမယ့်ကောင်မငါ့ကိုပြန်ပြီးတနေရမယ်နင်ကိုငါယူထားတဲ့အတွက်ကံကောင်းတယ်ဆိုပြီးလမ်းနေရကောင်မလေးတွေအားလုံးဟာနင်ကိုမနာလိုတိုးရှိဖြစ်နေကြတယ်လို့ပြောလိုက်တယ်သူရိုက်လိုက်တာသွေးထွက်တန်ယူတောင်ဖြစ်တဲ့ဒီအရင်ကတော့သူတခါမှမရိုက်ဘူးပါဘူးတဲ့နောင်ကျင်အောင်မရိုက်ဘူးဘူးပေါ့ဗျာအသားရချစ်စနိုးတော့ရိုက်ဘူးတာပေါ့သူကလည်းဟင့်ကိုတော့ကျုပ်ကပြတင်းနေပါလေပိတ်ထားလိုက်တာပေါ့ပြီးတော့လည်းထုံးစံတိုင်းပြီးသွားတာပဲဒီတခါတော့ကျုပ်ကလည်းသူ့ဘောစိတ်ကုန်ခန်းတယ်ဒါပေမဲ့စိတ်ထဲမှာဒီကောင်မကိုမှတ်လောက်အောင်မဆုံးမလိုက်ရတာပဲမကြည်မနဲ့ဖြစ်ရတယ်ကျုပ်ပြောတာနားလေရဲ့မဟုတ်လား तू ကျွန်တော်အကြံဉာဏ်ကိုတောင်းကျင်နေဆိုတာအဲ့ဒီကိစ္စပဲဆိုတာ तू ကရှင်းပြတယ်မိကွက်ကမိကိုတွေထွက်လာတာနဲ့ तू လည်းအခန်းထဲမှာခောက်တုတ်ခောက်ပြန်ရှောက်ရရပြီးမီးစာကိုနှိပ်လိုက်ပါတယ်ကျွန်တော်လည်းစကားတခုမှမပြောဘဲနားထောင်ယုံထောင်နေလိုက်ပါတယ်ကျွန်တော်တယောက်တည်းဝိုင်းဒဗလင်းကုံအောင်တောက်ထားတော့ကျွန်တော်ခေါင်းထဲမှာလည်းဇီဇီစီစီဖြစ်နေတယ်ကျွန်တော်မှပါလာတဲ့ secret ကလည်းကုံသွားလို့ကျွန်တော်ရေမွန်ရဲ့ secret တွေကိုပဲတောက်နေရတယ်မိုးချုပ်တဲ့ diet ထားတွေဖျက်သွားတဲ့အတန်တွေကြားလိုက်ရတယ်ဒီလိုနဲ့ပဲလမ်းတွေကနောက်ဆုံးအတန်ပလန်တွေလည်းပျောက်ကွယ်သွားတယ်ရီမွန်ကတော့စကားပြောနေတော့မယ်သူ့အဆိုရဒီကောင်မကို तू မတ်မပြေနိုင်တယ်လို့ဖြစ်နေလို့ပိုနာတဲ့ဒါပေမဲ့ तू ဟာဒီကောင်မကိုမှတ်လောက်အောင်ဆုံးမခြင်းတဲ့သူ့ပထမအကြံကဒီမိမကိုဟိုတယ်တစ်ခုပေါ်ခေါ်သွားမယ်ပြီးတော့အထူးပလိတ်တွေခေါ်အပ်ပြီးဒီမိမကိုဘာတယ်မှအဖြစ်စရင်သွင်းခိုင်းမယ်တဲ့ဒီလိုဆိုရင်ဒီမိမမခံမရနိုင်ဖြစ်မှာပဲတဲ့ပြီးတော့ तू မြေရောက်လောကကပါမွေးစားတဲ့ကောင်တွေလိုက်ရှာပြီးအကြံတောင်းတဲ့ဒါပေမဲ့တကယ်တမ်းကျတော့ဒီကောင်တွေကဘာမှအကြံမပေးတတ်ဘူးတဲ့ပြီးတော့ तू ဟာပဲဒါမျိုးဆိုဒီလန်းနေတင်ရှိပါလိမ့်မယ်ဆိုပြီးကို့ကိုပတ်တီးချသွားတဲ့ကောင်မတစ်ယောက်ကိုဘယ်လိုလုပ်ရမလဲဆိုတာမှမသိရင်ဒီအလုပ်လုပ်နေပြီးဘာအသုံးချအောင်မှလဲလို့ပြောတော့ဒီကောင်တွေကဒီကောင်မဖာဆိုပြီးတည်င်းလွှင့်လိုက်ဖို့အကြံပေးကြတဲ့ဒါပေမဲ့ तू လိုချင်တာကဒါလည်းမဟုတ်ပြန်ဘူးဒါအတော်စဉ်းစားယူရမယ့်ကိစ္စတဲ့ဒါပေမဲ့ပထမဆုံး तू ကကျွန်တော်ကိုမေးစရာရှိတဲ့မမေးခင်တော့ तू အခုပြောပြခဲ့တဲ့အဖြစ်အပျက်ကိုကျွန်တော်ဘယ်လိုသဘောရမလဲဆိုတာရေပုံရသဘောပြောစီခြင်းပါသေးတဲ့ကျွန်တော်ကတကယ်ပဲသူ့အပေါ်မှာညစ်ပတ်သွားတယ်လို့ကိုထင်သလားလို့ကျွန်တော်မေးပြန်တယ်ကျွန်တော်ကအဲ့ဒီလူနဲ့တော့တူတာပဲလို့ဝန်ခံလိုက်ရတယ်ပြီးတော့ तू ကအဲ့ဒီမိမကိုဆုံးမသင့်တယ်လို့မထင်ဘူးလားကျွန်တော်သာသူ့နေရာမှာဆိုရင်ဘာလုပ်မလဲဆိုတာတွေမေးမြန်းပါတယ်ကျွန်တော်ကဒီကိစ္စမျိုးမှာဘာလုပ်မိမယ်ဆိုတာအသေးချာပြောနိုင်ဖို့ကခက်သားပဲဒါပေမဲ့ तू ဒီမိမကိုသူ့အပြစ်နဲ့ तू ခံရစေချင်တယ်ဆိုတဲ့သူ့ဆန္ဒကိုတော့ကောင်းကောင်းနားလည်နိုင်ပါတယ်လို့ပြောလိုက်ပါတယ်ကျွန်တော်လည်းဝိုင်ထက်ငှဲ့ပြီးတောက်ပါတယ်ရီမွန်လည်း secret တလိပ်ထက်ညှိပြီး तू ဘာလုပ်ဖို့စိတ်ကူးတယ်ဆိုတာကိုရှင်းပြပါတော့တယ်ဒီမိမစီ तू စာရေးခြင်းတဲ့ပြီးတော့သူခက်နနာလေးထီအောင်ပိုးစိုးပတ်ဆက်ရေးတယ်စာပြီးတော့သူလုတ်ခဲ့တာတွေကိုနောင်နာရစီမဲ့စာမျိုးသူပြန်လေလာတော့ဒီမိမနဲ့သူအိပ်မယ်ပြီးတော့မျက်နှာကိုစတွေးနဲ့ထွေးပြီးအခန်းထဲကကန်ထုတ်လိုက်မယ်လို့ပြောတယ်ကျွန်တော်ကဒီစိတ်ကူးမဆိုးဘူးလို့ပြောလိုက်ပါတယ်ဒီလိုဆိုရင်ဒီမိမမှတ်ကြရောပေါ့ဒါပေမဲ့ရီမွန်ကအဲ့လိုထီမဲ့စာမျိုးသူမရေးတတ်ဘူးတဲ့အဲ့နေရာမှာကျွန်တော်ကကူရမလဲကျွန်တော်ကဘာမှပြန်မပြောတော့ तू ကအခုချက်ချင်းရေးပေးမလားမေးတာနဲ့ကျွန်တော်ကလေရေးတာပေါ့ဆိုပြီးကောက်ရေးလိုက်တာပဲ तू ကဝိုင်ဖန်ခွက်ကိုအပြီးတက်လိုက်ပြီးထိုင်ရထလိုက်တယ်ပြီးတော့
ပူရင်အကျွမ်းကြံနေနဲ့ပကံတွေကိုတွန်းဖယ်ရှုလိုက်ပြီးဇပွဲပေါ်မှာနေရာလုလိုက်တယ်။ဇပွဲခင်းနဲ့ဖျောင်းပစိုးကိုဒေးဒေးချာချာတုပ်လိုက်ပြီးသူ့အိပ်ရာဘေးကဇပွဲအန်ဆွဲတဲ့က၄တောက်စကူတရွက်ကိုထုတ်ယူလိုက်တယ်။ဒီနောက်ဇာအိတ်အိတ်တစ်သားကလောင်တဲ့အနီလေးတစ်ချောင်းခရမ်းရောင်မှင်ထဲတဲ့၄တောက်မှင်အုပ်ကလေးတစ်လုံးထုတ်လာပါဗျ။သူကကောင်မလေးရဲ့နာမည်ကိုပြောတော့သူ့ကောင်မလေးဟာမူအားလူမျိုးဆိုတာကိုကျွန်တော်သိလိုက်ပါတယ်။ကျွန်တော်အဲ့ဒီစာကိုရေးပေးလိုက်ပါတယ်။ကျွန်တော်သိစူးစမ်းပန်းစားလုပ်တာတော့မဟုတ်ပါဘူး။ဒါပေမဲ့ရေမွန်ဂျင်းနဲ့အောင်မဲ့ဆိုပါတော့သူဂျင်းနဲ့အောင်လုပ်ပေးစရာအကြောင်းလည်းမရှိပါဘူး။ကျွန်တော်ကကျွန်တော်ရေးထားတဲ့စာကိုဖတ်ပြတော့သူက secret ဖွာရင်ခေါင်းတညိမ့်ညိမ့်နဲ့နားထောင်နေတယ်။ပြီးတော့ပြန်ဖတ်စမ်းပါအောင်လို့ဆိုတယ်။သူကတော့ဝမ်းသာနေတဲ့ပုံမှာပဲ။ပြီးတော့ဒါမျိုးမှတကယ်ထိတာခမရတကယ်ညံရှိတဲ့ကိုလူကြီးဟာတကယ်တော်တာပဲလို့ကြီးမွန်ပြီးခအေးအေးကြီးလိုက်ပါတယ်အစကတော့ကျွန်တော်ကို तू ကကိုလူကြီးဟာလို့ခေါ်လိုက်တာကိုတတိမထားမိတော့ပါပဲနောက် तू ကကျွန်တော်ပခုံးကိုပုတ်ပြီးကဲအခုကျုပ်တို့မိတ်ဆွေဖြစ်ကြပြီမဟုတ်လားလို့ဆိုတော့မှပြန်စဉ်းစားမိတယ်ကျွန်တော်ကငြိမ်နေတော့ तू ကထပ်ပြောပြန်ပါတယ်ကျွန်တော်ကတော့ဘလို့ဖြစ်ဖြစ်တိတ်တော့အေးမဆိုင်လှပါဘူးဒါပေမဲ့ तू อ่ะด่าโอ้ตึกไส้ตันนี่တော့ကျွန်တော်อ่ะလေဟုတ်တယ်လို့ပြောလိုက်တယ် तू อ่ะစာအုပ်စာအိတ်ထဲမှာထည့်လိုက်ပြီးကျွန်တော်တို့ဝိုင်းကိုအပီးတက်လိုက်ကြတယ်စကားမပြောဘဲအတော်ကြအောင်စလိတ်ထိုင်ဖွာနေကြတယ်လမ်းပေါ်မှာတော့တစ်ချက်တစ်ချက်မှဖြတ်ဖြတ်သွားတဲ့ကားတစ်စီးတစ်လေလလွဲလို့ငိမ့်လို့ပဲနောက်ဆုံးကျွန်တော်ကမိုးချုပ်ပြီလို့ပြောတော့ရီမွန်ကလည်းသဘောတူတယ်ဒီညအချိန်ကုန်လွယ်လိုက်တာဗျာလို့ तू อ่ะဆိုတယ်သူပြောတာတနည်းအားဖြင့်တော့လေဟုတ်ပါရဲ့ကျွန်တော်လည်းအိတ်ချင်လာပြီအထရာခန့်နေလို့တော့မပြန်ရသေးတာကိုကျွန်တော်ပင်ပန်းနေပုံရသလားမသိဘူးရေမွန်ကတိတ်လဲစိတ်ပင်ပန်းမခံပါနဲ့လို့ပြောတယ်အစကတော့ तू ဘာလို့ဆိုလို့လဲဆိုတာကျွန်တော်မရိပ်မိပါဘူးနောက်မှ तू ကကျွန်တော်မိဆုံးတဲ့အကြောင်း तू ကြားတယ်လို့ပြောပြတယ်ဘလို့မဆိုဒါမျိုးကတော့တနေ့မကြုံတနေ့ကြုံရမှာပဲလို့ तू ကပြောတယ်ကျွန်တော်ดาวตบบอกပါတယ်သူလေဒီလိုပဲပြောလိုက်ပါတယ်ကျွန်တော်ပြန်မို့ထတော့ရေမွန်ကအားရပါရလက်ဆွဲနှုတ်ဆက်ပြီးယောက်ျားတွေကတယောက်ကိုတယောက်နားလေကြတယ်လို့မှတ်ချက်ချတယ်ကျွန်တော်အခန်းထဲရောက်ပြီးတကားပိတ်ပြီးအတော်ကြောင်ဖက်နှက်ချွတ်မှရက်နေမိတယ်အဆောက်အုံတစ်ခုလုံးတုတ်တန်ကုန်းလို့တိတ်ဆိတ်နေတယ်မောင်နေတဲ့လှေကားဆောင်တွင်းစီကစိုးထိုင်းထိုင်းအနက်တစ်မျိုးတက်လာကျွန်တော်နဲ့ထင်းစီမှာသွေးတိုးတဲ့တဒိန်ဒိန်မိသားလွယ်လို့ဘာသမ်းမှမကြားရတော့အတော်ကြာအောင်အဲ့ဒီအတန်ကိုပဲနားထောင်နေမိတယ်။နောက်ဆာလာမန်တို့ရဲ့အခန်းစီကခွေးညီးတန်ကြားတယ်။ဒီခွေးညီးလိုက်တဲ့အတန်ဟာလေတိတ်ဆိတ်မှောင်မဲနေတဲ့လောကကြီးတွေကပန်းပွင့်တပွင့်ပွင့်လာတယ်လို့တဖြည်းဖြည်းချင်းကြဲလောင်လာပါတော့တယ်။ဟုတ်ကဲ့ပါ။ဆိုင်စီယာထင်းလင်းဘာသာပြန်ထားတဲ့စီးပင်ကလူဆိုတဲ့ဝတ္ထုအပိုင်း6ကိုဤနေရာတွင်နေထီတန်ခွင့်ပြုပါ။နောက်လာမယ့်အပိုင်းတွေကိုဆက်လက်ဆောင်မြော်ရင်နားဆင်ခဲ့တဲ့သူများအားလုံးပဲစိတ်ရှိကြံကိုမှတွေ့လို့အိတ်စီတန်လိုရာပြည့်ကြပါစေ။ကျွန်တော်ຫນွေလင်းဟန်ပါကျေးဇူးတင်ပါတယ်။